မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့ကျင်းဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ခင်ဗျားကဒီရုပ်ရှင်တို့ဗီဒီယိုတို့လုပ်နေကြပြီမလားခင်ဗျားအမှုပညာသမားတယောက်နေနေခင်ဗျားတကယ်ရိုက်မယ်ဆိုရင်ခင်ဗျားကျွန်တော်ပေးခြင်းတော့ကပေး
တွေ့လားတမီးကိုတွေ့လိုက်လားဦးမီတွေ့လားအမီကိုရွမ်းနေလားဆိုတော့အတော်များအခုမင်းတော့ဆိုရှယ်မီဗီဒီယိုကြီးထုတ်လုပ်တဲ့ပရိုဒူဆာမီတိုးရဲ့တမီးမင်္ဂလာဆီတော့စီစီကားကားဖြစ်တာပါဟုတ်ကဲ့မင်းမကြီးကြော်ဟင်းနေတာဗီဒီယိုရိုက်လိုက်ပရိုဒူဆာမီတိုးဆိုဒီထက်ကြီးချယ်ပါအန်ဒီယာကျောင်းလေးဒါပြီးရင်ဟုတ်ကဲ့ကျော်ဟင်းနဲ့ဗီဒီယိုရိုက်နေတယ်ဟုတ်မင်းနန္ဒမဟုတ်လားဟုတ်တယ်မင်းဒုန်းကနားလိုက်ခဲ့ဘယ်လိုလဲမလဲအဲ့ဒါမင်းသိဖို့မလို့သိဖို့မလို့ရင်လိုက်ဖို့လည်းမလို့မင်းတို့အဲ့ဒီလိုလေးတန်းအဲ့ဒီလိုအမူအရာမျိုးနဲ့ပြန်မပြောရဘူးလေနန္ဒလည်းမိတ်ပြီးရဲ့လေးတန်းဆိုရင်မကြားချင်ဘူးသူစိတ်ညစ်နေတယ်ဗျာပြဿနာမဖြစ်ချင်ညစ်လုံးလုံးအကုန်ရှုပ်ကုန်ပြီအဲ့တော့ခမ ्या ကိုလောင်းခမ ्या ကိုသွားအေးငါတို့သွားမယ်လမ်းကမင်းစီကိုပဲဟာကျုပ်စီကိုဘသူမှလာခွင့်မပြုအဲ့ဒါအမိတ်အေးတို့ကလည်းမင်းကိုမပပအောင်ခေါ်ရမယ်အဲ့ဒါအမိတ်ကြားတယ်ကွာတကယ်လူဝဲကိုရက်လိုက်တော့လာလိုက်ခဲ့ဟာဟာအေး
ตัวไอ้หนูมามามึงไม่เป็นสารเสียสมมาเว้ยกัวไม่ยากเลยกัวเธอเว้ยไหนสุดแล้วเว้ยอะไรก็ยากเท่าเราหมดอ่ะไอ้ยาเจ็บตีเปียยาเสียไปน้อมละเก๋ๆก้าวมาเนี่ยไปลุยมีน้อยมันก็หมดละเดี๋ยวนะทีนี้ก็สาบิโร่ก้าจีนี่ดูอยู่นะสาบิโร่สีตะกุ้งนี่ลูกเดียวเสียดาวดูยีเลยงาตัวเราหมดเปียทาร์ ได้จากดีสักการ์มาตัวเราคุณนี่พิมพ์กองเนี่ยทารีตัวเราเป็นไหมมันเลี้ยวเลยตัวต่อไม่น่าจะเด็ดต่อไปเปล่าฮะโอเคจะมีที่จะกูมีมือจีบต่อไปตู้ยี่เด็ดต่อไปมันไม่ได้ใช้มากเปล่ากูเปล่าตู้ได้ใช้เปล่าแต่วิดีโอโม่กูยุ่งเหยิงกันจริงฮะโอเคอ่ะสิ กูมึงเนี่ยกูพี่ยูมาแทนยาดูนี่ตู้อันจางมาว่าจางจางกว่าปูสระเนี่ยช่องอะไรเยอะกว่าเมย์กว่าเมย์บัดดีเลยที่จอยยังไม่ซาลงอ่ะซีซีลงเพียวตัวอ่ะสิฮะนกยันซีรีบีฮะยันซีรีบีบ่ฮะยันซีอาเมียเลยแล้วก็จอยยังบอกว่าจริงๆไม่มีเด็ดเท่าไหร่อะไรทุกตรงไหนพี่ยูอะไรอาเมียพี่ว่าไอ้จีเจ้าตัวนี้พี่ยูเนี่ยแต่กูดูยาจีเจ้าตัว นั่นมาได้ยังไงบอกว่ามีนาฬิกาเรือนดีการนี่ลุงการนี่ต้องย้อนอย่างเดียวเนาะทำไมอยู่ไรได้ยังไม่รอไปนี่ฮะอืมไปผู้ชายมาเลยผู้ชายไม่รู้เดี๋ยวไปยังไงเนี่ยฮะแต่ตู้ไม่รู้เดี๋ยวดีอีกฮะไม่ใช่ไหนกูรักได้ไหมอ้าวเขาเดือดฮะลูกค้าไอ้ลุงยังเย็นอยู่เลยใช่ไหมอ้าวมันยอมรับมันสูงนะลูกค้านั่นเราไม่ได้สอบเชื่อมากูจะเห็นอุ้งดูตุ้ยได้ ตัวนี้ใช่ไหมเนี่ยฮ่าฮ่าฮ่าดีสักเงี้ยมันจะยังไงบูโจฮีเนี่ยวิดีโอยังไม่ดีสักทีอะไรอยู่บ้าอ๋อกูโจฮีเนี่ยวิดีโอยังไม่ดีสักเลยที่นี่ใช่ไหมเอ้ามันนี่ใจตู้ยังไม่ใช่ไหมใช่ไหมบ้างฮัลโหลบูจิโม่ใครมาชิบิฮัลโหลก็แสดงว่ามองเลยดูชิบิว่ามันเลยอ๋อไม่เอ็งอ่ะจะได้ยังไม่ใช่เนาะใช่ไหมบูเอ็งอ่ะก็ใช่ไม่ใช่ปงตัวละ กูมาเลยที่ชาวพิองเป็นเนี่ยยังการอยู่ชอบเชื่อมกันแน่ลูกที่นี่ถึงกูมุ่งมุ่งไปเชื่อมกันเนาะเอ้ยกูไปทำมันเจ้ามันนะกว่าเนาะมันเจ้ามันนะกูอ่ะมาอุ้มเจ้ามันเลยพิองอ๋อไอ้พวกนี้ต้องรักแหละอุ้มเจ้าใช่อุ้มเจ้าจะมาสกัดพิองเสียสิลูกฮะพิองมาเลยอ๋อไอ้มา อากูอุ้มดูกูจะให้แม่ยังมีวิดีโอการมาเลยจะมาเชียร์แท้จริงลุงค่ะเป็นสัญญาณกูกันอ๋ออันที่แล้วสิ่งเราไม่ทำยังไงกูอ๋อกูไม่ได้สิเลยกูที่บอกอุ้มดูเองที่มาอุ้มดูจะมาการใช้ที่อาลุงจะมาสู้ร่างปีกูจะให้นาเตจ้าพ่อยาไม่สวยเลยมันเป็นเรื่องกูรังวันเลย มึงเจ้าเป็นเลยมึงดีเนี่ยรู้แต่มึงมาอยู่อะไรชิวเลยโอ้ก็มึงเยอะเลยสิเชียงว่าอุดยังเลยเส้นเลยไอ้เหรอตัวอาลุงเสียมึงอยู่ชิวแล้วไอ้เดียร์นี่กูจะหิวไปชิวเต็มเต้ฟังเจ้าหน้าละเนี่ยเสียงเดียวมาใส่เสียมดูเดียวมาใส่เสียมดูเจ้าเนี่ยมึงจะกูเจ้าเนี่ยอุดยังคุยอยู่ไรอยู่ไหมไปดูเลย อืมก็เลยตัวก็เลยสิเดี๋ยวไหมก็มาแล้วทำไมจะมาจ้องจ้องกูจ้องจ้องกูเนาะจ้องจ้องกูอันนี้เล่าจ้องอันนี้อันนี้ไปซ่าจ้ะที่ดูเลยเออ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 
ကျမကိုကျော်ဟင်းရဲ့ကောင်းလို့ရှေ့ရထည့်ချင်တာ
那干脆就买了，身上我妈呗。俺的老爷，就那烟雾八十斤，俺的老烟雾八十斤呢。过来，不买你没必要。交了嘛？就那不三皮五，我看你可没，都是些一万嘛，我就没找嘛，走路。那个，给他，他那里他了，他是路线嘞，哦。 这马对马来米椒，古椒很那样的干嘛？你没得呀？喏，嗯，是吧？哎呦，喏，哎呀，哎呀，古椒很呢，古皮酥椒呢，这个我们家。啊，古米椒呀嘞，古椒很呢，没嘛的，是吧？把恁米椒对路嘞，别恁米椒来下下锅了。就不要紧了呀，就不要紧了，不要紧了，嘿嘿。 哎，你那嘞，就那我奶奶老公有呀。嗯，他公爷嘛。哎呀，你叫人，就那屋里新来一个吧，哎，就那。哎呦，就那啥个，不要说，但不离。那你那都来吃茶的时候，哎，新来就那都啊，破皮的来开杯，他妈哦。嗯。刚没，他是路线，就嘛，哎呀，你新来的地方上面没，屋里头就嘛，我跟他啦。啊，新来有多少嘛？可能来过了。刚没，可能来过，先给上面，拿过来好了。嘿嘿。 这嘛一，来来咱们莫聊一卡嘞，别都是要不上不老样，都要多吃不，谢要不上了吃，我有个漂亮的车，面姑娘，这要都会可以有欧美吃，哈哈哈哈哈。俺的老爷，可面我这边那妈妈，我们不是上，哎，我工作老的要吃一杯，这个俺的老爷，这个，嘿嘿，记住点呢。 มันนู่นนี่แหละเนี่ยอยู่แล้วมันตันติเลยซะมันนู่นจุติเนี่ยอยู่เช่นอะไรตัวตัวเรามาไอ้เชี่ยวชิงดูรู้อยู่แต่ขนาดขนาดนี้ละมันนู่นเลยเลิกกิจการเลยเนี่ยสักกี่ล้านเนี่ยที่ดีใจไล่ลากันเลยที่มันเป็นยังไงเนี่ยมาเลยยี่เดือนสามเดือนมาแล้วน่าจะมีปัญหาน่าจะขอให้เลยจ้ะจะเอาขมิ้นออกมาดีจริงไหมอ่ะอยู่จะเอาเตะชิด ขึ้นยาต้องยุติอ่ะขึ้นยาต้องตัดเจนเลยตัดเจนแล้วตั้งอะไรเนี่ยนะมันไม่รู้เลยตัดเจนเนี่ยอะไรจะเอาไปมันตัดชิดเดี๋ยวสุริยุห์มันไม่รู้เลยนิมาลีวะมันไม่รู้ตัดชิดเดี๋ยวนิมาลีวะคุณนิมาลีคุณจะดูโลกพิษสุนีเนี่ยจังวะมันรู้เลยขนาดนั้นแล้ววันนี้มีเส้นอะไรจิ๊บ เช่นบาปเชื่อตัวมันนี่เลยบาปยังไม่เอาเลยลูกบาปยังไม่เลิกนี่เลยมันไม่รู้มาดีมันไม่เอาเชื่อสิอ่ะนี่บาปเริ่มเชื่อแต่ช้าส่วนยังยังช้าเลยแต่ยังไม่เชื่อเออมันไม่รู้กันมันไม่รู้เชื่อเพราะเราช้าจังมันไม่รู้มาบอกเพราะเรามันไม่รู้มันไม่มาแต่ไม่ได้เอาเชื่อทุกปีสิว่าช้าไงเออสิว่าช้าเลยลูกเลย ยังมาเรื่องคู่ดูลุงลีดีไม่เชื่อตีน้องเดนเนท่าไหนเงี้ยปอเชื่อไม่ได้รู้สึกอะไรหรอกก็มาวันนี้เราไม่รู้ตาเราพิจิตรยังยังอะไรยังไม่ได้รู้ความรู้ในนั้นไหมไม่รู้เชื่อจะไปพัฒนาไปสักกูเลยอะไรอย่างนี้สักกูดีอ๋อเสียงอะไร
ကျွန်တော်တော့မပူပါဘူးအမေမှမရှိတော့ကျွန်တော်မှဘာတန်ရောစရာမှမရှိတော့သွားချင်တဲ့နေရာကိုသွားမယ်ရောက်ချင်တဲ့အရက်ကိုရောက်ဘောခံပြန်တယ်ဒါဆိုရင်တော့နင်တော့လည်းမင်းနဲ့ဘွားချင်းတူသွားပြီဘယ်နှမလဲညီမလည်းမရှိတော့တခြားဘာတန်ရောစရာမရှိတော့အဲ့တော့နင်တော့ဝန်ကြီးရဲ့လက်ရှိကိုလိုက်ခဲ့မှာလိုက်ပြီးပါလို့ရမလဲမမနဲ့တို့စီးပွားရှာမှာတော့မင်းတို့လောက်ကရှင်များပြီနဲ့စီးပွားတော့ဖြစ်ပါတယ်ကောင်းပြီကျွန်တော်လိုက်ခဲ့တယ်ကျွန်တော်ပြစီသွားရအောင်ဒီစီတော့နေတော့ပြောရင်းညာကြာအော်ဆွာရိုက်ချင်နေမှာလားဒီလောက်တော့ဆောက်ရမှာပေါ့ရှင်ဦးမီတူဟာဒီလိုပြီးလိုက်လေးကြည့်တော့လေဟိုကိုကြောင်းရင်ခက်ကနေတူတူလိုပဲအညီလာလေစားချင်းချင်းချင်းပြောလာဘယ်နဲ့ဥကြောင်းရင်ကြားပါလို့စိတ်စားပြီးသိနေဦးမယ်သူကကျွန်တော်ကားရပြီးမပြောထားတော့ကြောင်းကြားပါရိုက်မပြောနေဦးမယ်တကယ်ဒီမှာအကောင်းပြောတာဟိုဦးနေတူကလေဟိုစီဝိုင်းဘက်ကိုလုံးမလုံးအားကြီးတော့ကိုကြောင်းရင်နည်းနည်းလေးဦးစားသွားတာတခုပဲတကယ်ပြောတာဟာဟာဦးကြောင်းอ่าซอยล่ะผู้เซ็งกิซ่าเลยเนาะอู้จ่อรู้ว่าเนาะเอยอะเต็จี้ล่ะนี่ฮะค่ะต๊อกหยอกนี่ล่ะเอยช็อปเปนเนี่ยจังขะยะจีตะแกอ้าจ่าเลยอ่ะแต่จ่อรู้ย้ายนี่แหละสักการะเนี่ยกูช็อปเปียมินทมี้เนี่ยอดอบ่อันดีล่ะโหเนาะโอเคเก็บโซ่นี่ดออ๋ออู้จ่อเลิกพี่ล่ะဟိုအင်းမင်းရဲ့ဗီဒီယိုရိုက်ပြီးမယ်လို့ဥကြောကလေအဲ့ဒီကိစ္စလေဟုတ်တယ်ဗျာအသက်ကကြီးလာတော့မေးတယ်ကဲရိုက်မယ်ဆိုတော့ခင်ဗျဒါရိုက်တာဘယ်လိုလဲဒါရောဒီကြမယူရသေးပါဘူးဥကြောရေးရတာများရှိရင်ပြောပါဒါဆိုရင်ကျွန်တော်ဟိုပြီးစိုးကြော်တော့ကျွန်တော်စိတ်ထဲမှာရှိရဥကြောဘယ်လိုနေမလဲမသိဘူးပြီးစိုးကြော်ကောင်းတယ်သူ့ကားရဲ့တိုက်ရတယ်ဦးမီတို့ကကျွန်တော်နဲ့ပြီးစိုးကြော်နေတွေ့ဖို့ဖန်ပြီးပြပွဲကျွန်တော်ဇာလန်ကိစ္စရယ်ဆူနေရတာပေါ့ဟာဟိုကျွန်တော်ရဲ့ရက်ကလေးကဘယ်ရဲ့လောက်များရင်ရမလဲမသိဘူးရဲ့ရက်ကမျိုးကိုစင်းဝင်ကိုစင်းပြီးဟိုလူဟိုလူပြီးဟိုကရလဲတနာပါပြောနေဆိုလာကုန်တော့တော့ရအောင်ဟာဟာဟဲ့မင်းမီးရောဟာဥကြော်လေဥကြော်ဒီအောင်လုံးပါရင်မင်းမီးကမလို့တော့ပါဘူးဟာဥနီတို့ခင်ဗျအဲ့လိုမပြောဘူးလေဇာလန်တပုတ်ဖန်တီးပြီဆိုရင်တရုတ်ဆောင်အမျိုးသားတရုတ်ဆောင်အမျိုးသမီးကပါမှာပဲပါကိုပါမှာအဲ့တော့ခင်နန်းနုနဲ့လိုက်ဖက်တယ်ဆိုခင်ဗျခင်နန်းနုကိုရအောင်ငှားမှာမိသားနုဆိုမိသားနုရအောင်ငှားမှာဒါနဲ့ဗျာခင်ဗျမင်းမီးမလို့ဘယ်သူမှမလို့တော့ကြောက်ကဘူးရအောင်ငှားတော့ကင်မရာတလုံးဝယ်ပြီးတော့ကြော်ရင်းတယောက်တည်းပဲစကားပြောပြီးရှောက်ရလဲမှာပေါ့မရဘူးအဲ့လိုလို့လို့ခင်ဗျာနောက်အဲ့လိုပြောပါနဲ့ဗျာအင်းကျွန်တော်ပြောတဲ့သဘောအဲ့လိုမဟုတ်ပါဘူးကြော်ရဲကျွန်တော်သဘောပြောရတာပါအဟိုကျမဒီမှာလေးချောကလေးဟာကိုထည့်ရလို့ရမှာမရဘူးကြော်သဘောပါဘူးဟာမင်းကြီးရာဟိုကလေးဟိုနှားလေးရက်တွေကြက်တယ်ဟာသူချောပြရလို့လဲဟိုကြော်ဘယ်လိုသဘောရလဲချောကလေးဟာစိုးပါဒါကျွန်တော်အသက်ရွယ်ကြီးနဲ့တွဲဖို့ကတော့သိမနှိမ့်တော့ဘူးပေါ့။ဟုတ်ပါပါ။ကိုနီတို့ခင်ဗျာကျွန်တော်နဲ့ဥပ္ပိစိုးကြော်တာတွေ့ဖန်နေလိုက်ပါကျွန်တော်ညောင်းတွေ့ဇာလန်တပုတ်တော့ထွက်မှာပဲ။ဒီချော့ကလေးလည်းပေါအောင်ရေးကြတာပေါ့။မှန်ပါလား။ဟုတ်။အဲချစ်စီပါနဲ့။ဟိုဝေးကြီးကိစ္စကတော့ဟိုအင်းမြင့်နဲ့ကျွန်တော်ဥကြော်စီလှောက်လိုက်ပါပဲ
这样吧，喏，打开了，这多少块钱我给他的媳妇。那个，哦，妈妈，我看一下媳妇。媳妇，那个买衣服的了。别那个了，我帮我买，你帮我。新东阳去哪里了？那个外滩了。好不，就在上北滩。我妈买了好少了，乖。今年到了，我妈又过来，你妈又买北滩了。你努力点呢，把那地方嘞。地路是不倒呗？就那地些努力没路见到，百姓过了地数了，百姓还变肥变嘞。哦，那好点了呗？地些努力，马上就办地产呗，都别什么路途都别跟我写了不？修个地道了呗。这些努力有名利的呢，是我的理想呢，是我担心我们糊涂了。嗯，你们现在来努力就单单的，我又没什么困难的。就，这些努力，我们变得厉害了。奶奶，你又得吃大了。奶奶，没有地方哦。我妈没有那个住呀。奶奶也弄那里啊，你妈在医院里啊，我妈就没法出门了。我妈见了哭了两下嘞，俺们没事那都让酒席没给上嘞，他因为送了送上来了，还是没来着，一心要来就完嘞，你也是在看嘞，喂，我那个啥，都娘娘那端的，俺们那里嘞，啊，提个一家送了，看来呢。不是我们不留人吗？你们购买这些有样留着的。啊，当然我们骗你呢，不如咱自己别让俺妈留的。嘿，俺也当受伤的叫了，我嘿，俺把你别妈留开嘛，俺妈来帮用。俺妈留过来，现在在我包里。俺一家嘛，现在修。批发奶奶来。那你也急眼了？别吧嘞，奶奶老人家别打那细子呀，奶奶叫我妈对吧嘞？高明嘞，他说奶奶不就快帮嘞？得要给帮嘞。Thank you.
ဒီကောတူတူကဒါသမီးရဲ့နေလောက်ကမယ်ဆိုတော့
มาลูกเดียวนี่พี่รอล้ำกองเงี้ยหรอเพียงเหงาเส้นเลยตอนนั้นน่ะที่มาลูกเสียชีวิตเลยคงพี่เดียวลูกท้าเอเยี่ยเจ้าพี่สาวเชนมาลูกเสียชีวิตวันวันจ้ามาจ้าบุ๊แต่แม่ตัวเราจ้ามันตีดีเดียวตัวตีอะไรมันเจ้าเนี่ยมาปุ๊บอ๋อจะมาเล่นอะไรมาดีพี่มาดูเถอะพี่ดีดีเลยพี่เนาะมาเกล้าฮะ ตะมีมันนี่โอ้ว่าตามเข้าเรื่องเราไปโจโจดูเจ้าเวียนนี่ตาทอดอะไรตาไปนี่ที่ไหนที่นี่ก็ชุดผ้าชาบาชีเนี่ยดูแลยังไม่เชื่อมันดูแลดูมาเดี๋ยวมาดูเราไปเห็นมาตาเด็กอยู่ตัวอยู่นะเชื่อเชื่อไปตามมาไหมโอ้ยมันจะเล่นเนาะโจโจพูดจองพูดว่าดิฉันพูดว่าฉันไม่ได้เบี้ยชีก่อนดูบ้างไหม Thank you.
ไม่รู้จักจำไม่ได้ด้วยอ๋อเอ็มมาดูมันสิหรอกูยังดีดีเนี่ยเดียวสิเดี๋ยวสักครั้งมันจะได้อ๋อที่เกิดอะไรขึ้นเนี่ยไม่รู้เลยโอ้ทำไมกูยังไม่ทราบหรอกทำไมจำไม่ได้เดี๋ยวมาเมื่อไหร่จะเอาที่กูมีที่อะไรแต่รู้กูจะบอกได้หรือเปล่าไม่มาหรอกคนนี้จ้าง ไม่ได้เลยเนี่ยมาเที่ยวเท่านั้นแค่นั้นเนี่ยต้องมีเงินเลยเดียวเพื่อให้ขึ้นไปเลยระหว่างมันไม่ใช่ขึ้นไปทุกวันเลยเนี่ยไม่อยากขึ้นไปเลยอืมพอดีเราเลยเป็นยังไงบ้างเนาะด้วยมีเพื่อนอย่างไรเลยมาแล้วมีเพื่อนอะไรกันยังไงบ้าง
แน่แท้อ่ะพี่โยนี่ล่ะมาหาเลยเข้าเต็มเลยแท้มาเลยก้าล่าหนีอยู่น่ะก้าวพี่ๆไปมองล่ะอ๋อโอเคขึ้นมาพี่ล่ะนี่นี่เลยก้าวเลยเนาะก้าวมาชิงก้าวมาตู้เมียเหรอนี่ก็ไม่ได้ทําอะไรตีเลยอ๋อพ่อมาเลยโอเคตัวนี้ข้าเนี่ยเอาเลยดิเรดี้เป็นเนาะไอ้คนเนี่ยก็ป่ะเสียงเอาตัวป่ะไม่ทีเนี่ยอย่าไปเสียงเอาเลยอุ้ยนี่ดูอย่าๆๆโอ้ด่าหน้าเปียวนี่แหละหน้าเนี่ยญิมาวังเว้ยนี่ดูสวยอ่ะดิอ๋
ก็ได้กันดิสิบบาทเลยโอเคๆๆเอ็งไม่ต้องละครับโอเคครับครับเอ๊ะจ้ะมันเนี่ยไล่จ่ายไปไหนเนาะมาๆๆแล้วไปเอาไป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 เนี่ยไล่จ่ายไปไหนเนาะมาๆๆแล้วไ
ဟုတ်ဟုတ်လားပြည်ရင်ဝယ်မလို့လားအာဒီတိုင်းကြီးကဝယ်ပြီးတော့ဘသူကဒီလိုအရင်လာနေမှလဲကွာမင်းငါကြည့်နေတာဒီမှာတဲခွန်လေးရဆောင်းဝင်ကနေပါဒီအင်းရဲ့ရည်ရမှာမင်းတစ်ထည့်နေပါပါမင်းစီးဦးကြည့်ပါလားဟာသူစောက်တဲ့စားအတိတ်ကြီးကွာဟဲ့ဗဇန်းနေရင်းရတာကွာရတော့လည်းမြတ်ဘောကွာမင်းပြောကြည့်ပါမင်းဆောင်းဝင်ကဒီလိုအင်းညို့လို့ရွာရတယ်ဆိုတာတခြားမှရှာပြမလို့တော့ဘော ကွာပလောဂျီစာတွေမကတော့ဒါရီတော့လက်ဖို့ကောင်းစကားဟောစကားသမင်းချက်တဲ့ကိုသိန်းမေးတန်းလှုပ်လိုက်တယ်။ရောင်းရောက်ကျွန်တော်သွားကြည့်လိုက်မှာကိုဟောသမင်းချက်တဲ့အဲ့ဒါဆိုရင်သမင်းလေးစားပါလိုက်မေးကျင်နေကွာဟုတ်ရောက်ပြီပြန်ပြန်မင်းတိကအေးတိတိတိအေးငါရောက်လိုက်ဟုတ်ကဲ့ကလို့သူတောင်းလာအေးတောင်းဝေးလာဆန်နဲ့ဆေးအောင်မလို့ဘာလို့ဆင်းမှာတော့မနုပဲရုပ်ရှင်သမားတွေလာမယ်ဆိုလို့ခဏနားထားတ
ဖို့တော့အပင်ကနော်အဲဒါကစိုက်ထားတဲ့အပင်တော့ဒါခုတ်တဲ့ထဲပါသွားမယ်ဥစိန်အားရခြံလေးပိုင်းလေးပါခတ်ထားလိုက်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အခုပဲသွားလောက်ကလာနော်နွေဟောဒီကမော်တာနဲ့ဆက်တင်တာဟုတ်တယ်မနာမော်တာတက်ထားတာမကြသေးဘူးဩသိရမလားနှုတ်မှလည်းဒီအိမ်ဆောက်တာအလုပ်တစ်ခုဒီဘွားကြီးကတစ်ခက်နဲ့တယောက်ဖက်ကိုဆက်ဘက်ကိုရမ်းတာလူဒီမှလာနေတော့ဘုရားကအိမ်ကိုဘယ်လိုလုပ်တာလဲတော့ရှိပါရဲ့မန္တလေးဒါတော့ခေါ်ထားလေဩမမလာညီမတို့အဆောင်တော့မကူရခေါ်လို့စနှုတ်မှဒီလောက်စီးပွားရေးတွေပြည့်စုံနေတယ်စင်းနောင်တင်တဲ့ရောင်ကြားတယောက်ကိုယူပြီးတော့
เอซีทันซาวก้าวหนีนี่แหละมันเลยอยู่อย่าไปเปล่าเลยสิดิเนาะมันจะมันจะมาผิดเลยอยู่อยู่มาบ่มาหลายแล้วใส่ใจมาไม่ตุยดิเว้ยมันเลยนูจะไม่ตื่นเนี่ยเอาไม่ได้หรอกล่ะแต่เราชิดตุยวนไล่เลยนี่ล่ะเนี่ยชีซาตะทองเงินเตียวเต็มมาหลายนูตุยวยยอกจาดิอารมณ์อ่ะนูหมี่แม่ลูจีเว้ยอ๋ออาจารย์เลยนูว่าซุบ้าอยู่นี้ชาเนี่ยมัมล่ะนูดาเปียวดิมัมล่ะอ๋ออะแต่ลงดีโลแม่เตี่ยวแค่นี่ตัวมาล่ะไม่ช่าหรอกล่ะเอาหาดินูเยตะติเลยจี้ล่ะบาดิฮ่าอุนี่โดล่ะไม่มีมุบเว้ยจ้าอูนี่บาดิကျွန်တော်လည်းခမည်းနာမည်ကြားဘူးနေပါလေအဲလူတယောက်ကိုဘယ်လောက်နှုံးယူလို့မလဲမနေ့ကိုထမင်းကြော်ပါတယ်လက်ဖေးရပါတယ်နှိမ့်ကင်းထမင်းညထမင်းလူတယောက်ကို130ယူပါတယ်ညကမပါဘူးဆိုရောဒါဩဟိုဥပုပ်တွေပါစောင်းတဲ့လူပါမယ်ဗျာအဲနေတိုင်းမကောင်းဖြစ်လို့ညသာတွေပါမစားပြေဘူးဆိုရင်ပြောတာပါဒါတော့ကြိုပြောထားရင်ချိုးချလျှော့ပေးပါလေကိုတမင်းဒီညစပြီဒီညစကောရောက်မနေ့မှာဥကြောကြီးနောက်ဖွဲ့လာမယ်ဆိုတော့22ရောက်ဟဲ့အင်းဥကြောယူထဲမတွက်နဲ့လေ तू ကတက်တက်လူစားတာပဲကွာတက်တက်လူနဲ့ချင်းရမှာပဲကွာဟာတက်တက်လူဆိုဇင်းနေမှာဘောကွာမင်းလေတက်တက်လူနဲ့အသားရင်းနဲ့ရောက်မှာ तू ကမှန်ရှုပ်ရှုပ်ပုံမှာမင်းတက်တက်လူကြကိုတမင်းပဲသေးอยู่တက်တက်လူလည်းဒီသေးပါပဲခင်ဗျဟမ်ဟာမရောက်လားအသားသေးတဲ့ဟင်းနည်းဟဲ့ဇေယပူကြည့်ရဲ့ဆရာသမားရဲ့အာပြင်းဦးလေမှာကောရကားတိတိတော့ပေါ်တဲ့ဟာကိုကဲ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 တဲ့ခွက်ရောက်လာတောင်းနေကြရည်ကဲမကဲငါတော့လဲဝင်သူ့ဘာကြည်လည်းခင်းညပြောင်းတော့ညာဒီသားကသူ့အချစ်တန်ရိုးစရာလည်းကဲဖြစ်သလိုနေဖြစ်သလိုစားပွားရည်ပါအင်းစိတ်မကောင်းပြာပေါ့တမီးရယ်မောင်မင်းကားတာမကဲတမီးရေရင်းမရကြည်ရယ်အဲ့ဒါတောင်ပြောတာပေါ့မီးရယ်တမီးအားတဲ့အချိန်မှာအကိုကြီးရဲ့ဝေယဝိဆာတွေပတ်လို့ပေးတယ်နဲအော်နောက်ပြီးသူ့လက်ကလည်းဒဏ်ရာရင်းနေမလားဘာမှလုပ်နိုင်ကြရမှာမဟုတ်ဘူးလေလုပ်ပေးရမှာပေါ့တမီးရယ်လုပ်ပေးရမှာပေါ့ကိုကျေးဇူးရှင်ပဲဟာခကြီးဆိုင်ပါတမီးရယ်ခကြီးဆိုင်ပါဘာတချင်းဆိုတော့မင်းကမယုံတာငါဆိုးပြမယ်ဒဲနဲ့ဒဲနဲ့နဲ့နဲ့ဒဲနဲ့ဒဲအရက်တော့နေတော့နားကို तू ရောက်တယ်ထိတ်ပြုံလေးကို तू ကောင်းခောက်ပါလေ तू များဆိုရင်ဓာတ်နဲ့ထုတ်ပြီမင်းချစ်သူလေးမဟုတ်ဘူးဘာလဲအော်ကြီးအင်းကြီးအားလာပါဘူးကွာ။ဒီအာဝတိကွင်းလာကြရတယ်လို့။ကိုကလည်းပဲကျွန်တော်တချင်းဆိုရတာကိုသူတို့ကမယုံဘူးဆိုတော့လက်တွေ့ဆိုပြနေတာကွာ။မင်းတို့ကလည်းယုံလဲကြပါကွာ။ယုံလဲကြပါ။သူတို့ကလည်းယုံနေယုံနေနော်။မင်းတို့လည်းအင်းရှင်ကနေထိုးလို့ငါစီးပွားပြက်နေဦးမယ်အင်းမင်းဟာ။မပြက်ပါဘူးကိုနေတို့ရ။မင်းတို့ကသဘောကောင်းပါလေဗျ။ကိုကတူမရှိဘူးပြင်သွားတယ်။ဟုတ်တယ်ဟုတ်တယ်အဲ့။ညနေကမင်းတို့ကမင်းညတောက်တက်တဲ့လူပါလာတဲ့ကျွန်တော်လာသိသိတဲ့အတိုင်းလိန်မလိန်တာပါတယ်လို့ပြောလိုက်တာပေါ့အဲ့ဒါနဲ့ပြောပြောပါပါစားဖို့တောက်ဖို့ငွေငါးထုတ်ပြီးဒါကြောင့်မို့ဒီလိုအနည်းငယ်ဖြစ်ကုန်တာပေါ့အကြီးကမနှုတ်တော့တဘောလဲကောင်းမနှောလဲကောင်းချမ်းရလဲချမ်းတာရုပ်ရည်ရလဲပြောစရာမရှိကိုလုံးကိုပေါက်ကဆိုအေးစေစီတော့မကြည့်ဘူးညောင်းတယ်မဟုတ်ဗျာသူများအိမ်မှာနေပြီးမနေ့ကလည်းရောက်တယ်ညကျအတင်းပြောလို့ဒါဒီလူကြီးညောက်ပြီးတာပဲဆိုဟမ်ဒီလူကြီးတွေဘာရှောက်ပြောလဲကျွန်တော်လည်းမထိုင်ပါဘူးကိုကတော့ဗျာအဲ့ဒီမဆန်ဘူးမရောက်ဘူးဘင်းတို့သတိထားဒီလူကြီးတို့သတိထားဒီလူကြီးစားကြည့်တယ်ကျွန်တော်အခုအဲ့ဒါတွေမလုပ်တော့ဘူးကိုကြီးတို့အခုအဲ့ဒါတွေမလုပ်တော့ဆိုအရင်တုန်းကလုပ်တယ်ဗောတခါတလေတခါတလေဘင်းတို့ဘင်းတို့ကြည့်ကြပေါ့နော်ဟောလာလာလာကိုစက်မပြောနဲ့နော်ခုနကစက်မပြောနဲ့နော်ရပါလေကျေးဇူးနေတာခုနေတော့ရောဝိုင်းနဲ့ရောက်နေတာဟုတ်ဟာကျွန်တော်မတော့တာဘူးသူတို့သူငင်ငင်နဲ့ဟိုဖြစ်မှသူခိမ့်ပြီးတာကိစ္စမရှိပါဘူးရှင်။ခြံလေးကတစ်ခါနဲ့ခြံဝေးပဲဥစ္စာ။ဟေးလုံးလိုက်တာတောက်ကြနော်။ဟုတ်ကဲ့။ဒီမကြီးရဘူးဆိုတာယုံကြပါလားယုံကြပါဟုတ်ပါဘူးဟုတ်ပါဘူးအေးမြေ
ว่าเอเชียคุยอยู่ส่วนนั้นติดเลยต้องยังเขามีอะไรดีที่ดีเนี่ยว่าเที่ยวบีเนาะเที่ยวไหมเที่ยวที่นี่เนี่ยนี่พี่มีนว่าเราหนุ่ยนี่กูสิฮะดีมากเนี่ยเที่ยวไปยุ่งตรงกับเชื่อหนุ่ยเนี่ยป้ามั้งล่ะน่าเวเว่เนาะเลิกไปแล้วแต่เนี่ยมีอะไรไม่ได้หาบอกว่าเข้าไปแล้วเนาะเข้าไปชาบ้ามาอายุยาวตัวท้ายก็ชาชาชาจะเช่นเราไม่สนนะบอกว่าติดช่วงอะไรก็ได้เนี่ยสักช่วงละไม่ใช่ได้ได้ได้เลยย้ายชาได้บ้าหมด
ကဲအဲ့ဒါဆိုရင်ပြီးရောပေါ့ဆရာခင်ဗျာရဲ့အခမ်းပါဒီဇလန်းတဲ့တိုက်ခန်းလိုပါတယ်တခြားမလှည့်နေဘူးနော်ဒီအိမ်ထဲမှာပဲလှည့်လေရောကျွန်တော်အန်ဒီလာကိုပြောခိုင်းတာဟောသိခါကိုဒီသိခါခင်ဗျာအကုန်ကြက်သက်တာအောင်သူအားလုံးစီနေတာနော်ဦးကျော်ဒီနေ့မနေ့ရောက်နေရင်းနေပြောခဏဆက်မျက်နှာပြေဟုတ်ကဲ့ဟုတ်ကူသူမလာရင်ကိုယ်ကအစင်းချင်းဖြစ်တော့လေးစားတာမဟုတ်ပါဘူးညာဟုတ်ပါဘူးတော့တော့ခင်ဗျာကျွန်တော်စပ်ပါတော့ဒီကြောက်ကတော့ရိုက်ခန့်နေကြမှာမော်နီတာမကောင်းလိုက်ကမလားမဖြစ်နေဘူးဒီလိုဒီလိုကောင်းတယ်နော်ဒီကလည်းဒီနာမင်းကြီးတို့ဒီလိုလည်းကြွရမယ်လို့ပါအောင်ပါမင်းကဘုန်းရသားလို့ပဲပြောနေအရင်အလကားရရတာဘုန်းဆိုတဲ့ဘုဆွေးဒီပြင်းတက်တက်နဲ့ပြောပါအောင်ငါတို့ကစိတ်ကောင်းရှိပါလားဟောဦးကျော်တော်လားနေတိုက်ခဏကတော့ခွန်လဲပေါ့အေးဟောငါတိုက်တာပါကြည့်ပါဦးဒီတော့တော့ဒီမှာပဲပြတ်တာဝင်လာဘူးမှမသိဘူးခန်းထဲမှာပဲစားဘူးမှဝင်ကြည့်ရမှာဘူးဟောကြည့်ကြည့်ရအောင်ဆေးရအောင်ကိုယ်ခင်းရောက်လဲစားလို့မရဘက်ပလာတာလေးပါလေဝင်ကြည့်ရအောင်ဒီနေ့မှဘယ်မှကြားလို့မရဘူးဗျကျွန်တော်ကဘုမလူရောက်ဘူးလားနောက်မှဝင်ကြည့်မယ်မင်းလားနော်နောက်မှကိုယ်ဦးကျော်ရင်ရောက်ဟောကျွန်တော်ပြောရမှာကျွန်တော်သတိပေးလို့ခင်ဗျာတော်တော်ပြင်းပြင်းနဲ့တော့ရခါခင်ဗျာနဲ့လက်ခဲ့ဦးခင်ဗျာအကျွမ်းရင်းကြည့်ပါဘူးခင်ဗျာတို့ကလည်းသူ့လိုရင်းကြည့်ရစို့တော်တော်ကျွန်တော်တို့ခင်ဗျာတော့လိုက်ရတော့ဟုတ်ခိုင်ခိုင်နဲ့တော့ခေါ်တော့ဟုတ်ကဲ့ဘုမားရေဆိုတာဟုတ်ဒီကြောင်ရွေးရတာဟမ်ဆုံးပါအဲ့ရတိုက်တယ်哎呦你说的这样吧变脸吧变脸好爱在今天那么就不能回来了变脸就一样了鼻炎今天都不变啊对对对我差不多了啊你来吧这再给你给我弄一下吧没弄这些多了多了好的吴教练呀咱那你们弄弄的哦好的今天都赢不哦有些人嘛有楼梯必然的那种的ဟိုမမကလည်းပါတယ်ပြီးတော့ဦးကျော်ဟင်ကရတာလည်းတွေ့ဦးကျင်လို့ပါဟုတ်တယ်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့အနေနဲ့အခုလိုမြို့ကန်လူရနေပြီးတော့အားပေးရလို့ကိုညီရတို့ရမှာကျွန်တော်တို့စားလိုက်ရအဆင်ပြေကျွန်တော်ကတော့ဒီကကိုကျွန်တော်လည်းမစားတော့ဇမင်းရောဆက်သမီးရောထပ်ပြီးပါဟုတ်တယ်ကျွန်တော်ဆက်ပြီးပါဟုတ်ပါရဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်ကြည့်တယ်မနေကြရင်မှာကျွန်တော်ဗီဒီယိုရိုက်တဲ့အပွင့်မှာရဲယူနေပုံ300လောက်လို့ဘုံယူလာအမူကြီးတောင်းတာပါ။ဩရပါလေ။ရပါလေဆိုလို့မဟုတ်ဗျာ။ကျွန်တော်နည်းနည်းတော့မှားနေတယ်။ဒီယူနီဖောင်းတွေကိုဝတ်ပြီးတော့ရုပ်ရှင်လုပ်တဲ့အခါမှာဒီအဝတ်စားတွေကိုစနစ်မကျနဲ့။စမတ်ကြရဖြစ်မှုလို့ခရီးဆိုင်ပြပါနော်။နောက်ပြီးတော့ဒီပြည်သူရဲတွေပါဝင်လှုပ်ရှားတဲ့အခန်းကြီးရိုက်မယ်ဆိုလို့ပေါ့။ပြပြမှုကအထူးအရေးပြပါခရီးဆိုင်ပါနော်ကျွန်တော်မှတ်တယ်တကားကိုရုပ်ရှင်မင်းသားသိုးတူလာတော့တကားကိုကျွန်တော်ပဲခုပြေးတယ်
ဟုတ်ကဲ့ပါကျွန်တော်ကလည်းရိုက်တဲ့ခါမှာအဆောင်းကိုယူသွားပါမယ်ဟုတ်ကဲ့ဦးကျော်ရင်းရဲ့ပါနေရဆိုတော့ဦးဝေသာကိုပြောသလိုမှရိုက်တဲ့ခါမှာပြည်ပြမှာပါဟောဦးကျော်ရင်းလားဟုတ်ကဲ့အော်အကျိုးအမိုင်းပါနေကျေကျေရောင်းရနေပြီးဆန်းလိုက်ဆိုင်ပြီးကားရည်လည်းသူ့ကိုတောင်းပေးတာပေါ့ဟုတ်တယ်စဝင်စားအဲ့လေးပါဦးဆန်းမပွက်လာပြီးစီးသားပြင်ပါလေဟောရပါလေအချိန်မီးလာခဲ့ပါလို့အဲဦးကျော်ရင်းကနေကိုထွက်လာတဲ့လူဆိုတော့သူကအားကျင်မှာအားမယ်အဲအားမှာသူလာတာလာခဲ့ပါကျွန်တော်ကဦးကျော်အဆင်နဲ့မယ်လို့ကျွန်တော်အားလည်းလာခဲ့ပါမယ်ကိုကျော်ရင်းကဘယ်မှာလဲတာသူကမြို့ပန်းကမှနေပါကားရည်ကချယ်ရီလန်းဆန်လဘတရားကျင်မှာသူကအဲ့ဒီလိုလာအဆင်ပြေပါချယ်ရီလန်းတရားရှိသိမှတ်တယ်ပေါ့ဟုတ်ကဲ့ကဲခုလည်းသူလိုလားကူညီပေးလိုက်ပါဟုတ်တော့ကျွန်တော်ကမမေ့တယ်နော်ဆက်ကြပါဦးတော့ကိုကျော်ရင်းရောက်လာဘူးမဖြစ်ရဘူးငါကံဝဲရဲ့ဒီရဲ့ကြည့်ငူးကိုစာကြည့်လားညနာပြန်လာစုပ်ပြီးလားဒီကြောင်လို့ငါပြေရောက်ငါရှက်တယ်မင်းတိလို့ငါပြောနေတာကွာမင်းတခြားမင်းကြိုက်တယ်လို့မယူရင်မင်းတော့ယူမင်းလို့ချင်တဲ့စီးပွားရေးလို့မင်းတော့မရှိအရေးတော့မလုပ်ပါဘူးကွာတနေ့ဖေးရဝင်ရင်မင်းရဲ့ရေကောင်းတာကွာကောင်းတော့ဟောဖေးရဖေးတော်ဝင်ရေးဘဝနဲ့တောက်ပြုစုဆော့ချော်ပြီးတာလေတားကလည်းဝါသနာပါတဲ့ရေလုံးနဲ့ဖေးကိုပြန်ပြုစုဆော့ချော်ရှင်လို့ဖေးတော်ကုလို့ရအောင်ပြောကြည့်လားငါအကုသို့ပွားများနေတယ်အကုသို့ကောင်းပြီလို့မင်းပြောကြည့်လားဟင်ဖြေတဲ့နိုင်ငံဘယ်လူမျိုးဘယ်ဘာသာမှမဖြစ်ဖြစ်လူတက်ဝင်ရန်ပြေးကိုကုသို့ပွားများနေတဲ့လူလို့ဘယ်သူမှမသတ်မှတ်ပါဘူးဝင်ရန်ပြေးခြင်းမတူဘူးကွာဘယ်နဲ့တော့ကြည့်ရတာမတရားရမ်းတဲ့လူရေဘာမှာကြည့်တဲ့ကြည့်တာတော့ပေါက်သွားတယ်ကောင်းလို့မသိတာဒီတိုင်းနဲ့ရင်းပြီးတော့မင်းကရှာကျူးရငဲ့အိုးငဲ့အိုးဘာလဲဖေဖေတောင်းကြည့်ပါတားလည်းတာဝရနာပါတယ်ရဲလုံးနဲ့ဖေတော့တဲလုံးပြုစုဆောက်တော့ဖေဖေခံခံလိုက်ပါနေပါမင်းကမပြင်းတော့ဘူးပေါ့ရဲလည်းလုံးမပေါ့ဟုတ်လားဟမ်ကောင်းတဲ့လုံးဆိုပြင်းနေရမလို့ပါဦးဖေ你知道干啥了？干什么干？我们干啥来着呢？李伟阳，你撇多少的钱干了？叫你没毛没来什么？我没有撇掉钱的，我表来没看啥东西，路掉的再大点，你说也慢路过。မခန့်နိုင်တော့ဘူးကွာငါမခန့်နိုင်တော့လို့ငါ့ကိုအနိုင်ကျင့်လာတာများပြီမခန့်နိုင်လို့ထွားထည့်လိုက်တာခွေးရောကွာမင်းကြောင်တုံးကြံပြတ်တိုက်ပြီးကငါလူဘူးကွာငါအတူငါမခန့်နိုင်တော့ဘူးမင်းပြောလို့ငါအဖမ်းခံရတယ်ငါထောက်ကြမှာဒီရည်ချင်းနေမှုလို့ရှာကျွေးမယ်ဟမ်ဒီပညာရင်းမှုမလို့တင်ပေးမလဲလောကကြီးထဲမှာမင်းတယောက်လည်းဥကြောင့်ရောဖြစ်နေမှာဆိုးလို့ငါမပြေးခြင်းနဲ့ပြေးနေတာပြေးနေရတဲ့ဒုက္ခမင်းထက်တွေ့ငါအသက်ကြီးပြီမင်းအတွက်မှာပြေးနေရတာကျေးဇူးတင်ကြတဲ့အချိန်ကိုမျိုးမင်းအခုကျွန်တော်နောက်ရည်ရည်ပေါ့ကျွန်တော်ကိုကားတော့ရှိသေးတယ်ဆိုတော့ဒါကတော့ဒီက
ไปล่ะเอาเลยไปเนาะตะจอยอ่ะป้าเข้ามาบ่อ่ะกุ้ยหึกำอุบัติอ่ะยอกอ่ากูอ่ะดีซะเสร็จแล้วเสร็จแล้วขึ้นได้ล่ะไม่รู้เปีย ไปรู้มากกูถั่วลงไม่เอาอย่ายောက်เสียย้ายไล่แต่ไดรกันนากูมะนากูกูจะไม่มาอำมันติหรอจ้ะตะเมนไล่ล่ะดีอานาเลยอ่ะดีจ้ะเลยอ่ะแกไม่อยากจะก้าวมาเลยอ่ะพี่มาซะจนบ้างไม่รู้อ่ะจ้ะฉันรู้อลุบ่อ่ะยกสินสรว่าอตุอสิทธิ์เทียนเอาออกไปดีทางเสรีไม่เชื่อแล้วอ่ะฮะเอาฝ่าตัวกูเองเนี่ยเค้าเยอะจุกิษาสรบ้าเลยจ้ะ อ่ะจนสายอยู่ล่ะเด้เอ๊ะจนจนจนเปล่ามั้ยหลุดยาโหฐานะจุกกะตรุบีดูเยด้วยจนกูวิดีโอสแลนเลดิย้ายไปบาลูกเปียวจนเล็กขันเลยเออไอ้จ้าพั่วมูตลอดแมะๆโหจนไลฟ์ไปแล้วลีลาไปแล้วซุนี้ไล่แต่คําตรุอ่ะกูบ้าตาโหกวนน่ะหลุดเปียกูบ้าตาโหอตุอยู่อ่ะเด้เค้าเนี่ยก็รอบีดูเยโลกมันตลอดซุปเปอร์สตาร์ขึ้นเลยเนาะกูว่าล่ะเจ้าเราอายี อกูนี่ไปว่ะเปียเค้าเนี่ยอกูนี่โดนโดนชินเลยจนบ่ว่าอยู่เลยกูว่าตาอับอ่ะเนี่ยเดี๋ยวอันดีล่ารู้นูๆรู้อุนี่ดูรู้ตั๊กคนมากูว่าตาอยากเลยกูว่าล่ะคลั่งเออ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 
ကမ္ဘာရုပ်ပါဒနဲ့မိတ်တည်းနေလို့။အော်။ဦးနီတို့။ဦးနီတို့မှာချက်လေးပေါ်မှာထိုင်နေတယ်။နောက်ပါကိုကျော်ကြီး။ခင်ဗျားနဲ့ကျွန်တော်နဲ့တက်တူရွယ်တူလည်းဖြစ်ပြန်။ဟုတ်ကျွန်တော်ခင်ဗျားပြေးတတ်ပါ။အခုလုံမှာလည်းကျွန်တော်တို့ဌာနဆိုင်ရာအတွက်ဆိုတော့လူမှုရေးအရရောဌာနဆိုင်ရာအတွက်ပါကျွန်တော်အထွန်းကိုကျွန်တော်ကူညီပါမှာ။ကိုရလာစီကဒီစကားကြားရတာကျွန်တော်အများကြီးကိုအားရှိပါကြီး။哦哦哦ကဲလာကြလာကြလာကြအဲကွာဒါကဒီအိမ်ပိုင်ရှင်လေဒီမှာဟိုအဖွဲလည်းတဲခွင်ပြူတယ်ရိုက်ခွင်လည်းပြူတယ်ဒီအိမ်ပိုင်ရှင်ပေါ့နူနူတဲ့အဲဒီကကျွန်တော်နဲ့အခုတွဲရိုက်နေမင်းသမီးလေးရဲ့တော်အန်ဒီလာသူညောက်ရပါညီမတော်လေကဲအန်ဒီလာကိုမှတ်ထားဒါဒီပြင်းဦးလေးဆိုင်ခန်းရဲဥဥပဒါတဲ့နာမည်ကြီးပေါ့ကျွန်တော်စခန်းနဲ့ပတ်သက်ပြီးလိုရရှိနေပြောကြပါဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကိုကျော်ခင်ဗျာအားရင်ပေါ့ဗျာကျွန်တော်စခန်းကိုလာခဲ့ပါကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာကြိုက်သလောက်ကိုခင်ဗျာလေးလာပါကျွန်တော်စခန်းမှာရှိနေခင်ဗျာလာမယ်ဆိုရင်ကျွန်တော်စခန်းတကားအမြဲတမ်းကိုဖွင့်လာအခင်ဗျာလာလို့ကျွန်တော်မရှိဘူးဆိုရင်ဟိုကုနန်းဒီနာသွားနေစေးရီကိုခင်ဗျာခေါ်ခိုင်းလိုက်ပါကျေးဇူးတွေကတော့တင်ပြီးကိုတင်းနေရတော့တာပဲကိုကသာကြီးကျွန်တော်လည်းလူတို့မျိုးဗျာမလို့ချင်တဲ့ထိုင်းနေတယ်။အမတ်တက်ရပြီလမ်းလျှောက်ပြီဆိုတဲ့အထိ
ကျွန်တော်အရှက်နဲ့အသက်ရှင်နေတာတခါတော့ပြီးပါပြီလူကြလူကြလူကြနေထွက်လာတော့ကွာနေတွေ့ကြအောင်လို့မှာကွာမင်းကညာကြည့်တာတရားဝင်ရတယ်ကျွန်တော်ကြိုးရလားကျွန်တော်ကြိုးရလို့ပြောပြီးပါတယ်ကွာကျွန်တော်ရင်းခေါ်နိုင်တယ်အရှက်ခေါ်နိုင်မှာစောင့်နေကျွန်တော်ကြိုးရလားကျွန်တော်လုပ်တာဟုတ်ကျွန်တော်ခေါ်ရစို့ခင်ဗျားနောက်ကြနေဟုတ်ကဲဘူးဇာဦးနီတို့ဒါမှတ်တာရဲဥပဒါရဲစခန်းမှုကဲဒါဒီစကားကို
င်ပါလေကျွန်တော်ပြောတာကြီးခင်ဗျမှတ်မိနော်ကျွန်တော်လည်းခင်ဗျအားကိုးတယ်နော်ဟုတ်ကဲ့ကြည့်ပါဦးကျွန်တော်ညာဟုတ်ဟုတ်ကဲ့ဟဲ့လာလိုက်လာလိုက်ကလုံးကမင်းကပြည့်ပြည့်ရှိရတယ်။လုံးလုံးမပြည့်ဘူး။နှလုံးလုံးမပြည့်ဘူး။ဘင်းကကျော်ဝဲစားခွက်တာအကြမ်းနဲ့ထွက်လာ။ဦးကျော်အင်းကြီးပြေးလေရဲ့နေမှာအပြတ်ရရမယ်ကွာ။နေထွက်လာတာတစ်ချက်ဘလောက်အပူကုန်။မင်းမသိဘူးလား။သိရ။မသိတယ်မလား။သိရ။ဟေး။ဘင်းကနေထွက်လာကူးစားချင်စားအကြမ်းနဲ့။ဘင်းဆုံးနေနော်။အမေကြီးမကြိုက်ဘူး။ဟုတ်ဟုတ်ကဲ့ပါဘူး။ပြောလိုက်မင်းဟုတ်ကဲ့ဟုတ်ကဲ့။ကြံရင်ကြောင်းနားလည်းမထောင်။ကိုင်းနေဟောင်းတို့လည်းငှားတယ်။ကိုင်းနေလို့အုပ်ကူတာတော့ရတယ်။ကိုကတည်းကငါတော့တော်တယ်ဗျာ။ငါတော့ကြည့်ရမတော်ခဲ့နေတယ်။ဘုတ်ကြည့်ခိုင်းတာပါ။ဟုတ်။ဟာ။ကျေနပ်ခွဲ။ငါကနေစက်တနာရောညောင်းတော့ခွဲ။ကို။ခင်းပတ်ရ။ကောင်းမင်းမောင်ရင်ကြည့်ရ။ဟာ။ဘာလဲ။ဘာလဲ။မင်းနားနဲ့လာမင်းကျတဲ့ကောင်းမင်းမောင်တော့စားနေ။ဟာ။အဲ့ဒါငါတို့ကဘောကမင်းတို့ကလည်းအလုပ်ကိုဆင်းဝင်ပါဘူး။我做了个不少事情就是的。我你你这块他都会低了的。我看见你没去。行行行拿着了刚刚你那干你没有东西。
Gracias.
တော့ဒီလိုကျွန်တော်ပြောတာ။ဆောင်းဝင်ဒီလိုရအောင်တဲ့ဟာဦးနေတို့ဆိုတာကြီးကပါလာတယ်ဟာအခုမမနူးတို့ဒီမှာလာနေရဲ့ကားရဲ့ပရိုဂျူတာပေါ့ဘိုက်ကပူပူပေါ်ဒီပေါ်ချမှုဆိုးပုံကြီးပါအမေဒါပဲနော်သူကလည်းအမှတ်တမဲ့အပေါ်ပိုင်းဖြတ်ခြင်းဦးကျော်ဟင်းနဲ့တော်တော်ဆင်တာဗျာအဲ့ဒီဦးနေတို့ဆိုတာကြီးကဦးကျော်ဟင်းနဲ့ဆင်တာနဲ့ကျွန်တော်တို့ကိစ္စနဲ့ဘာဆိုင်လို့လဲခက်လိုက်တာနာနာရဲ့မနူးပြောထားပါရောဥပတာကဦးကျော်ဟင်းကိုတော်တော်ကြီးကိုလေးစားတယ်လို့အဲ့တော့ဦးမီတို့ကဦးကျော်ဟင်းဖြစ်ပါရင်ဟာဟုတ်ပြီမမနူးကြောင့်ကျွန်တော်သိခုမှပဲသိတော့အဲ့ဦးမီတို့ဆိုတာကြောင့်ကျွန်တော်ခိုင်တယ်လောက်ပါဖြစ်နိုင်မဖြစ်နိုင်တာကတော့မနူးကြိုးစားကြည့်အောင်ပေါ့လေပြီးနေပြီတော့ဘုရားစကားတွေကအောက်တန်းကျလိုက်တာဟင်ဟုတ်မမလာဘူးဒီနေ့ကြောင်းကောင်းပါအောင်နုနဲ့အစတွေကအောက်တန်းကျတာမလာမသိဘူးလားနုနုကဒီဘဝမျိုးရအောင်ကို့ဖာသာကိုမနေရုံးကန်စူးစမ်းလာရတာအဲ့တော့ဘာလို့လဲအောက်တန်းတော့ခတ်ချက်ကြတယ်အောက်တန်းကျတဲ့လူတယောက်ကိုအထက်တန်းကျတဲ့စကားတွေဘာဖြစ်လို့လာပြောနေရတယ်မမလာရင်ကဲရှူသေးတော့ရင်းနဲ့ဦးကျော်ရင်ခဏပြန်တော့ကိုယ်လုံးကိုယ်ပေါင်းဆိုရတယ်စေစေရောမ